ဆက်လက်ပြီးတော့နောက်ထပ်တင်ဆက်ပေးချင်တာကတော့ News Round အစီအစဉ်ဖြစ်ပါတယ်ခင်ဗျာ။မြန်မာနိုင်ငံမှာပြီးခဲ့တဲ့2015ခုနှစ်ဇူလိုင်လကုန်နဲ့ဩဂတ်လဆန်းပိုင်းမှာပြည်내နဲ့တိုင်းဒေသကြီး12ခုကရေဘေးသင့်ခဲ့တဲ့နေရာတွေကိုမြန်မာနိုင်ငံချက်ချီနီအသင်းမှရေဘေးပြန်လည်ထူထောင်ရေးလုပ်ငန်းစဉ်များလှုပ်ဆောင်ခဲ့မှုများကိုဇူလ15ရက်နေ့ကဆမ်မစ်ဘန်ဗျူဟိုတယ်မှာရှင်းလင်းခဲ့ပါတယ်။အပြည်ပြည်ဆိုင်ရာချက်ချီနီနဲ့လာချန်းနီအသင်းအဖွဲ့ချုပ်မှတဆင့်တောင်းခံထားတဲ့ရန်ပုံငွေတွေကိုမြန်မာနိုင်ငံချက်ချီနီအသင်းမှရေဘေးသင့်ဒေသတွေဖြစ်တဲ့ချင်းပြည်နယ်၊စကိုင်းတိုင်းဒေသကြီး၊တမူး၊ကလေး၊ဟခအပြင်အေရီတိုင်းဒေသကြီးနဲ့မကွေးတိုင်းဒေသကြီးတို့ကရေဘေးကယ်ဆယ်ရေးနဲ့ပြန်လည်ထူထောင်ရေးလုပ်ငန်းတွေမှာဆောင်ရွက်ခဲ့တယ်လို့သိရပါတယ်။ရေဘေးသင့်ဒေသများကိုရေဘေးကယ်ဆယ်ရေးအတွက်လှူဒါန်းမှုမှာပြည်ရင်းပြည်ပါမှအလူရှင်များရဲ့လှူဒါန်းမှုဟာငွေကျပ်သိန်း13,000ကျော်ကောက်ခံရရှိခဲ့တယ်လို့သိရပါတယ်။ကလေးမျိုးနဲ့နန်းဆောင်မှုကျွေးရမှာလိုအပ်နေတဲ့အလေတန်းကျောင်းဝဲကျောင်းဆောင်တစ်ကိုအနာဂတ်အလင်းနဲ့မြန်မာဖောင်ဒေးရှင်း The Vice Media ပရိသတ်တွေနဲ့ Living Color Media ဝန်ထမ်းတို့ကပူးပေါင်းလှူဒါန်းခဲ့ပါတယ်။ပြီးခဲ့တဲ့နှစ်ကတနင်္ဂနွေလုံးအတိုင်းကြအနေနဲ့ရေကြီးနစ်မြုပ်ခဲ့တဲ့ကလေးမျိုးနယ်တွေကနန်းဆောင်မှုကျေးရဟာအဲ့ဒီအချိန်ကတရွာလုံးရေနစ်မြုပ်ပျက်စီးခဲ့ရပါတယ်။ရေဘေးကြောင့်ပျက်စီးသွားလို့အစ်စ်ပြန်တည်တဲ့ရွာသစ်ကိုတော့ကလေးတမူးကားလမ်းမကြီးအနီးတိစောက်ခဲ့တာဖြစ်ပြီးရွာမှာအလေတန်းခွဲအဆင့်ရှိထားတဲ့ကျောင်းအတွက်ကျောင်းဆောင်လှူဒါန်းခဲ့တာဖြစ်ပါတယ်။အခုလွဲပြောင်းလှူဒါန်းတဲ့ကျောင်းဆောင်သစ်ကိုတော့ရေကြီးမှုတန်ခံရပြီး9လအကြာမှာစတင်ဆောက်လုပ်ခဲ့တာဖြစ်ပါတယ်။အခုလှူဒါန်းတဲ့နှစ်ထပ်ကျောင်းဆောင်အပါအဝင်ဆက်ရည်တွင်ရေစင်း၊ရေကန်၊မီဆက်စာတင်ကုန်နဲ့ပရိဘောကစုစုပေါင်းငွေကျပ်3,500ကျော်ကိုအနာဂတ်အလင်းနဲ့မြန်မာဖောင်ဒေးရှင်းမာဂျင်ငွေ The Vice Daily နဲ့ Weekly ပရိသတ်လှူဒန်းငွေ Living Color Media ဝန်ထမ်းတွေရဲ့လှူဒန်းငွေနဲ့စောက်လုပ်ခဲ့တာဖြစ်ပါတယ်။မြကြီးနားမြို့မှာအပြည်ပြည်ဆိုင်ရာကြက်ချင်နီကော်မတီ International Committee of the Red Cross ICRC ကတည်ဆောက်နေတဲ့ခြေတူဆန္ဒကိုဇွန်လလကုန်မှာဖွင့်လှစ်ထားမယ်လို့ဇွန်15ရက်က Central Hotel မှာပြုလုပ်တဲ့ Media တွေ့ဆုံပွဲမှာပြောပါရယ်။အပြည်ပြည်ဆိုင်ရာကြက်ချင်နီကော်မတီ ICRC အနေနဲ့မြန်မာနိုင်ငံကြက်ချင်နီအသင်းကျန်းမာရေးဝန်ကြီးဌာနတို့နဲ့ပူးပေါင်းပြီးကိုကာယပြန်လည်တန်ဆွမ်းရေးအတွက်ခြေတူများတက်ဆင်ပေးခြင်းကိုကရင်ပြည်နယ်ဖအံမြို့နဲ့မန္တလေးမြို့ရှိရေနံသားအနာကြီးယောဂဆေးရုံမှာဆောင်ရွက်ပေးလျက်ရှိနေပြီးမြေမြောက်ပိုင်းကြောင့်ကိုရင်ကဆုံးရှုံးသူများပြတာကြောင့်ခြေတူတက်ဆင်ပေးတဲ့ဆန္ဒတွေကိုတော့မြကြီးနားမြို့မှာတိုးချက်ဖွင့်လှစ်ကြလို့ ICRC ကအကြီးအကဲပြန်ကြားဆက်သွယ်ရေးညှိနှိုင်းရေးမှူးမှုမြန်ကပြောပါတယ်။အခုလိုခြေတူဆန္ဒတိဆောက်ရမှာဆန္ဒတစ်ခုကိုဘတ်ဂျက်ငွေအမေရိကန်ဒေါ်လာ3,000,000ကုန်ကြခံကတိဆောက်ခဲ့တာဖြစ်ပြီးကျိုင်းတုံမှာလည်းခြေတူဆန္ဒတစ်ခုကိုတိဆောက်နေရလို့သိရပါတယ်။ကျိုင်းတုံကခြေတူဆန္ဒကိုတော့2019ခုနှစ်ကုန်မှဖွင့်လှစ်နိုင်အောင်တိဆောက်လျက်ရှိတယ်လို့သိရပါတယ်။2016-2019ပညာသင်နှစ်အတွင်းရန်ကုန်တိုင်းဒေသကြီးအတွင်းကျောင်းပြပမူလာတန်းပညာရေးဆောင်အဆင့်နီးပြသင်တန်းကိုဇွန်လ15ရက်နေ့ရန်ကုန်ဒီပညာတက္ကသိုလ်မှာဖွင့်လှစ်ခဲ့ပါတယ်။ကျောင်းပြပမူလာတန်းပညာရေးဆောင်အဆင့်နီးပြသင်တန်းကိုရန်ကုန်ဆုံမန္တလေးဆုံမော်လမြိုင်ဆုံဇုံ3ဆုံခွဲဖွင့်လှစ်ပြီးသွားမှာပါ။ရန်ကုန်ဆုံမှာတက္ကသိုလ်နီးပြ200၊မန္တလေးဆုံမှာတက္ကသိုလ်နီးပြ100၊မော်လမြိုင်ဆုံမှာတက္ကသိုလ်နီးပြ130၊စုစုပေါင်းတက္ကသိုလ်နီးပြ430ကိုသင်တန်းကာလ9ရက်အတင်ကြားပေးသွားမယ်လို့သိရပါတယ်။ကျောင်းပြမမူလာတန်းပညာရေးအစီအစဉ် project ကိုပညာရေးဝန်ကြီးဌာနနဲ့ UNICEF တို့ပူးပေါင်းပြီး 2008-2009 ပညာသင်နှစ်ကစတင်အကောင့်ထဲဖွင့်ခဲ့တာဖြစ်ပြီးလက်ရှိအချိန်မှာတော့မြို့နယ်ပေါင်း105မြို့နယ်အထိတိုးချဲ့နိုင်ခဲ့ပြီဖြစ်တယ်လို့သိရပါတယ်။